ရောင်အောင်မှရွှေရောင်ပေါက်ဟာထွင်ဖောက်ထီမိုးတကူတော်ရှိလေးစုတတ်တော်ကျုံးစပူပေါ်တွင်စံပြောမွေတတိထာပနာတိထားကြောကြားကုန်တင်ကုတ်တရတောင်တော်တခွေပေကကြည်ကြည်ကြည်ညိုမြင့်ကြွဖြစ်ရှုကျူချီခိုးလုံနိုးစိတ်တွေရွှေတကုံမူမြည်ရွှေတကုံမူမြည်ကိုရီကိုမြည်ကိုပြေကိုပြီးပြန်ရောက်ပြီးမို့စိတ်အားလုံးပျော်ရွှင်လိုင်းတလုံးလုံးခုံမောင်းတင်မောရန်ကုန်